ဆမိုင်းကိစ္စနဲ့ပတ်သက်ပြီးတော့ဒီဖုန်းထဲကိုဝင်လာသမျှငါအတွက်ဝေဒနာဖြစ်တယ်။ဝေဒနာကဘာလဲပထမတော့ငါသူ့အားကြတယ်။ငါမှာနလန်ကိုမထနိုင်ဘူး။ခြေပြော့လက်ပြော့ရင်ထဲမှာလုံးဝနေလို့မကောင်းဘူး။ရင်ထဲမှာဘာမှမဖြစ်ဘူးလားပြော။ငါ့အမနိုင်ပြော။ငါ LV ကိုထားတဲ့အင်ဂျင်နဲ့တပုံစံတည်းဖြစ်နေတယ်။အင်ဂျင်ချင်းတူတဲ့အခါကျတော့မနာလိုတဲ့စိတ်ကလည်းရော့သွားရော။အားပါစိတ်လေ။ဟာငါအားကြတာမဟုတ်တော့ဘူးကွာ။အဲ့ဒါငါမနာလိုဘူးဖြစ်နေပြီ။ဘယ်လိုမကောင်းဘူး၊ထိုင်လို့မကောင်းဘူး၊သွားလည်းမဟုတ်ဘူး။ဘယ်သူ့ကိုရန်ရှာလို့ရှာမယ်မှမသိဘူး။သူများကမနာလိုတဲ့စိတ်ကအဲ့လိုကိန်းအောင်းနေတာနေရင်ထိုင်ရင်သူများကသူများဟိုဘဝမှာကျွန်မမတိနိုင်မမ
စုပျော်ပျော်ရွှင်ရွှင်နေရတာဒီ feeling မျိုးကိုကျမမလိုချင်ပဲနေမလားသူတို့နေတဲ့အိမ်မျိုးကိုလည်းငါနေချင်တယ်သူတို့ဝယ်တဲ့အသုံးဆောင်ပစ္စည်းကိုလည်းငါဝယ်ချင်တယ်အရာအကျနေရာကနေပြီးတော့မင်းလိုစိတ်တွေကကိန်းအောင်လာတာကိုငါပြောပြတာငါ coffee ဆိုင်အောင်ဒီနေ့နင်းနဲ့ချိန်ထားတာငါမတော်တယ်တော့ကိုဖြစ်လာတယ်လေကွာပြောဘူးမပြောချင်ဘူးဟုတ်ဖြစ်လာတတ်တယ်ဆိုတာကိုပြောတာနင်းနဲ့ချမ်းသာနေပြီလေဘာတွေများလိုအပ်နေရောနင်းနဲ့ပြည့်စုံနေတာပဲအမေပြောမတူဘူးလေကွာပုထုစလူသားမှန်ရင်ဖြစ်လာတတ်တယ်ချမ်းသာတဲ့အရာသာဘယ်သူမှချိုက်ဘူးလေငါလည်းအရာချိုက်ပါတယ်အားလုံးကတော့ခံစားခြင်းကြတယ်မှန်တယ်လေဟုတ်ချမ်းသာခြင်းလိုက်တာဟဲ့သူများ LVO နော်ဆယ်လုံး initiative service ကလာတာဟုတ်ပါဟုတ်ပါ private shopping အဲ့ဒီကဘလို့ချမ်းသာတယ်ဆိုတာနော်မနာလိုတဲ့စိတ်ဓာတ်ဆိုတာမရှိရဘူးဆိုတာဒါပေမဲ့လေဒီမနာလိုတဲ့စိတ်ကနေပြီးတော့ငါမထွက်နိုင်ဘူးကွာမထွက်နိုင်ဘူးဒီတော့ခင်မိုးရသူ့ကိုအားကျနေရင်နဲ့ငါရဲ့ပစ္စယစိတ်တွေမကောင်းတဲ့စိတ်တွေအများကြီးကိန်အောင်းနေတဲ့အတွက်ငါလေငါ LV ကိုတောချေတော့ကွာတကယ်ပြောတာငါ့ရှိမှာရှိရဲ့ LV ကဘာဖြစ်ကျင်တော့ဆောင်းလို့ကျင်တော့ယောတာပြစ်ပလိုက်တော့မယ်เออๆอ่ะสรุปเป๊ะๆๆเนาะโอเคป่ะงาไปลีบไปก็เลยไล่ออกมาแต่ไม่อยู่หรอกโหอจีโหป่ะอพออจีทุกคนแล้วไปไม่เอาดิจีโหอ่ะทาแกอยู่ดาเว้ยอ่ะดาเว้ยอยังปิดไล่တော့งาไม่อยู่จังอ่ะมันปิดไล่တော့เอ๊ะงาไปอยู่ป่ะแล้วงาไปอยู่ป่ะสมัยนิงาโหทุกข์ยังไปเด้กว่านิงาโหไปเด้ทุกข์บาเปียวๆงาตั้วตองอ่ะทุกข์ဖြစ်ပါတယ်ငါလဲစူးစမ်းမယ်ပေါ့ကွာတော်တထားတော့တကယ်ပါနော်ရိုးရိုးရှင်းရှင်းလေးနဲ့အားကြတယ်တကယ်အားကြတာအားကြနေရင်းနဲ့ကိုအခုမနာလိုစိတ်ဖြစ်လာတဲ့အတွက်ကိုဒီစိတ်ကိုဖြည့်ဖြောက်ရမယ်နော်မြင့်ဝင်ခံရလာမြင့်မနာလိုဖြစ်နေတာကိုခင်မိုးပြောသားမှာဟာဘာဖြစ်လို့ငါလောက်တားရတာလဲဘာဖြစ်လို့ငါလောက်ချမ်းသာရတာလဲဘာဖြစ်လို့ငါလောက်သုံးနိုင်ရတာလဲဆိုတော့စိတ်ကရွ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 နဲ့ထွက်လာတယ်ကွာဒါတော့အမှန်ဝင်ခံလေမကောင်းတဲ့စိတ်ကိုကိုမကြောက်ရဘူးဆိုတော့ကိုကိုတိတ်တယ်အေးဟုတ်ပြီဒါပေမဲ့လည်းမနာလိုဘူးကွာအဲ့တော့စမိုင်းရင်းနိအိမ်ရှိကိုရောက်အောင်တော့ငါတရက်ငါစူးစမ်းမယ်ငါလာမယ်ကွာအေးသူ့အိမ်တော့ဝယ်နိုင်မလားတော့ငါမသိဘူးပေါ့နော်ငါကတော့ဟိုလော့ထရီတွေပါတယ်ထိုးတယ်ကွာခါတစ်ခါပေါက်သွားလို့ရှိရင်တော့လော့ထရီလော့ထရီထီတွေပါတယ်ကြောအဲထီထိုးတာထီတွေပါတယ်ထီတော့ထိုးထားပြီနော်စမိုင်းနော်အေးအိမ်လာချင်းလာလုပ်မယ်ကွာပြည့်ပြည့်စုံတဲ့လူမဟုတ်ဘူးလေနော်ယောက်ျားမရှိဘူးမိန်းမအားတယောက်နဲ့ပဲရှာနေရတယ်ဆိုတော့အဲ့လိုထီဖို့တော့ကိုမမန်းရဲတော့ပါဘူးကိုကတကယ်ကိုထီပေါက်မှသာလေဖြစ်နိုင်တော့တာလေနော်စမိုင်းရင်အကြရဲအဲရန်တင်ပြပါစီလို့လဲစတောင်းပေးပါရနော်ကိုမနာလိုဘူးဆိုတာကိုဖွင့်ပြောလိုက်တာကိုလဲစိတ်မဆိုးနဲ့နော်အကြရာကနေပြီးတော့မနာလိုဖြစ်သွားတယ်နော်ချက်တာချင်တာဖြစ်လာချက်တာချင်တာမိမတိုင်းပဲဒီမှာရေလောက်မမ်းမဒူလောက်ဖြစ်မလေးကိစ္စမရှိဘူးရေတော့ရေမမ်းမယ်နောက်ဆုံးမရဘူးဆိုလဲစမိုင်းတော့အိမ်ကိုရအောင်ပါလဲမကွာရအောင်လဲရရင်လည်းငါဂျင်းတတ်တယ်ကွာဘိုင်းလူတိုင်းဖြစ်တတ်ပါတယ်မနာလိုစိတ်ဆိုတာစိတ်အမျိုးမျိုးအဖုံဖုံပြောင်းလဲတယ်အဲ့ဒါကြောင့်လဲဒီစိတ်ကနေလာတဲ့ကောင်းကြီးဆိုးကြီးဆိုတာကတင်ဒီအထက်တန်းစားအလဲတန်းစားတန်းစားဆိုတာကိုအဲ့မှာခွဲခြားသွားတာပေါ့နော်အဲ့ဒါကိုကောင်းကောင်းကြီးကျမနားလည်နေတဲ့အတွက်သူ့ကိုမနာလိုတဲ့စိတ်ကိုကျမကကျမဖြည့်ဖြောင်းရမယ်သူ့လိုချမ်းသာအောင်စူးစမ်းရမယ်တောင်းအားအဖြစ်သူ့ယူရမယ်သို့တော်လည်းပစ္စယစိတ်မဝင်ရဘူးသူများကမဝေဖန်ဘူးပေါ့နော်သူတွေမှာအကြောင်းမျိုးစုံရှိတတ်တယ်ချမ်းသာလာပြီဆိုလို့ရှိရင်စူးစမ်းခဲ့တဲ့အနစ်ကိုသူများမသိဘူးဟုတ်ကြောင်းဟုတ်ကြောင်းရှောက်ပြီးတော့သူများကဝေဖန်နေတာထက်စာရင်ကိုယ့်ကိုထပြီးစူးစမ်းလိုက်တာပုံမြန်တယ်ကွယ်ဟုတ်တယ်နော်သူများအောင်မြင်တဲ့လူတွေရဲ့အောက်မှာအားလုံးကအရန်ခက်ခဲတဲ့လမ်းကိုအများကြီးဖြတ်ကျော်ခဲ့တယ်ဆိုတာသူမှမသိနိုင်ဘူးနော်ဟုတ်ပါတယ်ပြောပြတာပါဟုတ်တယ်စိတ်ကိန်းအောင်ရင်ငရဲကြီးတယ်ပို့ပြီးတော့ကိုယ့်အတွက်ဆုပ်ယုပ်စေတယ်ဆိုတော့ကိုယ့်ဘဝနဲ့တန်တဲ့အလုပ်ကိုကိုယ့်အကူပြန်ဆက်လုပ်သွားလိုက်ပျော်ရွှင်အောင်နေလိုက်ပြီးပြီပေါ့